အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်အငိုတက်ပြီးတူထုံနေတဲ့ချက်စနစ်ရဲ့တင်ပါကိုအနောက်ကနေတေချာကြည့်ပြီးအားပေးနေတဲ့စီဖြိုးရဲ့အကြောင်းလေးပဲဖြစ်ပါတယ် ပရိသတ်ရဲ့ခင်လွန်းစွာနဲ့ပရိသတ်ရဲ့ချစ်ရတဲ့သူတယောက်ပါချစ်စရာကောင်းတဲ့သမီးလေးနဲ့အတူပျော်ရွှင်စရာကောင်းတဲ့မိသားစုပွားလေးကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်ခင်လွန်းဟာခင်မိုးအချစ်တွေပြီးမိသားစုအချစ်တွေပါရထားတာကြောင့်မိန်းကလေးတိုင်းလည်းအားကျနေရတာပေါ့ခင်ဗျာသူမရဲ့ပုံရိပ်တိုင်းကိုလည်းလူမှုကွန်ရက်ကနေတင်ပေးလေးရှိပါတယ်ခုတလောသူမဟာကျော်မာတက်တူးလေးထိုးနေတာပဲဖြစ်ပါတ
ခုဆိုရင်တော့တတူးလေးထုတ်လာပြီးသွားတာပဲဖြစ်ပါတယ်သူမရဲ့တတူးလေးကိုအခုလိုချပြလာခဲ့တာပဲဖြစ်ပါတယ်သူခင်မိုးစီဖြိုးကိုတိုင်းဘေးကနေရှိနေပေးခဲ့တာပေါ့နော်ဘလို့တော့မိုက်နေလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးပရိသတ်ကြီးတို့ရဲ့